မင်္ဂလာပါပရိသတ်ကြီးဝကြီးဒီကနေ့မှာတော့2023ခုနှစ်ကထွက်ရှိထားခဲ့တဲ့အရှင်စကားလေးကိုတင်ဆက်ပေးသွားလိုပါတယ်စကားလေးကတော့သူ့ရဲ့အဖွဲ့နဲ့ Lowell Mission တစ်ခုဆောင်ရွက်ဖို့တွားနေခဲ့တဲ့ Lieutenant Jake Harrip နဲ့ CIA ရဲ့လီလာစန်းစစ်သူ Sue Anderson လို့ခေါ်တဲ့အမျိုးသမီးတယောက်ကိုစတင်ပြသထားပါတယ်သူတို့က CIA website ကျွန်းအချင်းထောင်မှာထိန်းသိမ်းခံထားရတဲ့အာမင်မမ်ဆာဆိုတဲ့အကြမ်းဖက်ဝါရနဲ့ပြည်တံကြခံနေရတဲ့အချင်းသားတယောက်ကိုခေါ်ဖို့လာနေကြတာဖြစ်ပါရင်သူတို့ရောက်တဲ့အခါမှာတော့ဂျိတ်နဲ့အဖွဲ့ကိုထောင်ရဲ့လက်ထောက်တာဝန်ခံဖြစ်တဲ့တွမ်ရှိကကြိုးဆိုနှုတ်ဆက်ပေးပါရင်ထောင်မှုရဲ့ရုံးခန်းကိုလမ်းလျှောက်လာရတဲ့အချင်းသားတွေကိုအဖွင့်အချင်းခန်းထဲမှာတောက်ခတ်ထားတာတွေ့ရှိလဲရပါရင်အဲ့ဒီနောက်တွမ်ကဇိုးနဲ့ဂျိတ်ကိုတာဝန်ခံဂျက်ရော့နဲ့တွေ့ဖို့ခေါ်သွားခဲ့ပါရီတွမ်ကရော့ဟာအရန်ဒေါရကြီးပြီးတော့စကားပြောရလွယ်ကူတဲ့လူမဟုတ်တဲ့အကြောင်းသတိပေးပါရီသူတို့ရောက်မယ့်အကြောင်းကိုတရားဝင်အကြောင်းကြားစာမရရှိတဲ့အတွက်သူတို့ကိုပေါ်ပေါ်ရွေးမရှိခဲ့ပါဘူးရော့ဟာဇီယန်အေကအာမင်မမ်ဆာကိုဘာကြောင့်ရုတ်တရက်စိတ်ဝင်စားပြီးတော့သူ့ကို United States ရှိအကျဉ်းထောင်စီလွယ်ပြောင်းပေးစီရှင်ရတာလဲလို့တည်ရှင်ပုံရပါရီဇိုးကလိုအပ်ချက်ဖြစ်တဲ့အတွက်ရော့ကိုပြောင်းရွှေ့ရတဲ့အကြောင်းရင်းအားအသေးစိတ်ရှင်းမပြခဲ့ပါဘူးဒါပေမဲ့ဇိုးကဝန်ကြီးကိုယ်တိုင်တရားဝင်လက်မှတ်ရေးထိုးထားတဲ့တရားဝင်ဇွဲစတန်းကိုပေးလိုက်ပြီးတော့အာမင်မမ်ဆာရဲ့လွယ်ပြောင်းမှုကိုရော့အတီးပြုတ်နိုင်ကြောင်းပြောခဲ့ပါရီဒါပေမဲ့ရော့ဟာသူကအန်ဒီရဲ့မြားလွန်းတဲ့အတွက်အပြစ်ဒဏ်ကြခံနေရတဲ့အကြမ်းဖက်အကျဉ်းသားတယောက်ကိုတခြားအကျဉ်းထောင်စီချွေပြောင်းခွင့်မပြုတ်နိုင်ဘူးလို့အခိုင်အမာပြောခဲ့ပါရီရော့ကအပြောင်းရွှေ့ကိုအတီးပြုတ်ရန်ဝန်ကြီးကိုဖုန်းဆက်ဖို့ရည်ရွယ်ပြီးတော့တွမ်ကိုဂျိတ်နဲ့ဆိုးကိုခေါ်ပြီးတော့လက်ပေါင်းများစွာထိန်းသိမ်းခံထားရပြီးအမျိုးမျိုးသောငင်းပန်းနှိပ်စက်ခံထားရတဲ့အာမင်မမ်ဆမ်ကိုတွားတွေ့ခိုင်းလိုက်ပါရီဒါပေမဲ့အဲ့ဒီလူကတိတ်ဆိတ်နေတုန်းပဲဖြစ်ပါရီဆိုးကအာမင်မြက်လက်ဘင်းကဂျိုးတွေကိုလှုပ်ပြီးဖို့တောင်းဆိုပြီးတော့သူ့ကိုစစ်ဆေးမေးမြန်းခဲ့ပါရီအာမင်ကသူဟာဇီးပွားရေးသမားဖြစ်ပြီးတော့အကြမ်းဖက်သမားမဟုတ်ဘူးလို့အလေးအနက်ပြောဆိုခဲ့ပါရီအဲ့ဒီနောက်ဆိုးကအာမင်ကိုမကြခင်အမေရိကန်စီပြောင်းရွှေ့တော့မယ်လို့ပြောလိုက်ပါရီဒါကိုကြားတဲ့အခါမှာတော့အာမင်ဟာရှီရီနဲ့အတူမိသိနိုင်ငံသားအဖြစ်သူ့ရဲ့အခွင့်အရေးကိုတောင်းဆိုခဲ့ပါရီဒါပေမဲ့နိုင်ငံရှားရေးဝန်ကြီးကသူ့ရဲ့နိုင်ငံသားဖြစ်ခွင့်ကိုရုတ်တင်းလိုက်ပြီဖြစ်တဲ့အတွက်အာမင်ဟာဘာမှတောင်းဆိုပိုင်ခွင့်မရှိဘူးလို့ဆိုးကပြောလိုက်ပါရီအပြင်ကိုရောက်တဲ့အခါမှာတော့ဂျိတ်ကဆိုးကိုအကျဉ်းသားစီရှီကတာကရုတ်ပိုင်ရောစိတ်ပိုင်းပါအရန်အန်ဒီရဲ့များတယ်လို့တတိပေးပါရီဒါပေမဲ့ဆိုးကဂျိတ်ရဲ့တတိပေးချက်ကိုခုမဆိုင်ပဲနဲ့အာမင်မမ်ဆာကိုချက်ချင်းပြောင်းရွှေ့ရှင်ပါရီရော့လိုပဲဂျိတ်က CIA ရဲ့အာမင်မမ်ဆာကိုရုတ်တရက်ခေါ်ဆိုလွဲပြောင်းတာနဲ့ပတ်သက်ပြီးတော့သူ့ရဲ့တန်တရားကိုဆိုးကိုပြောပြပါရီဒါပေမဲ့ CIA ဟာစက်တင်ဘာ17ရက်နေ့ကလိုအဖြစ်ပြက်တွေထပ်ပြီးမဖြစ်ပွားစေရှင်ဘူးလို့ဆိုးကိုပြောခဲ့ပါရီဂျိတ်ရဲ့လူတချို့ကဆိုးတစ်ခုခုကိုဖုံးကွယ်ထားတယ်လို့ထင်ခဲ့ပါရီဒါပေမဲ့ဒီစချိန်သူရဲ့တာဝန်ကဆိုးနဲ့ဖန်ဆီးခံထားရတဲ့အကျဉ်းသားကိုလိုက်ပို့ဖို့ပဲလို့ဂျိတ်ကပြောလိုက်ပါရီသိမကြခင်မှာပဲအကျဉ်းသားရဲ့ truck ကရောက်လာခဲ့ပါရီကားပေါ်ကနေဆင်းလာသူတယောက်ကအဆောင်ကိုပြစ်တက်လိုက်တော့အနေငယ်ကမောက်ကမဖြစ်ခဲ့ရပါရီအဲ့ဒီနောက် truck ကဟာကိတ်တကားကိုဝင်တိုက်ပြီးတော့ truck ကအထဲမှာပုံနေခဲ့တဲ့တနတ်သမားတစုကအဆောင်တွေကိုတိမ်ကြုံပြစ်ခတ်ပါရီတနတ်တန်တွေကရှောင်လွဲလို့မရပဲနဲ့ဂျိတ်နဲ့သူ့ရဲ့အဖွဲ့ကလည်းအဆောင်အကြက်တွေကိုကူညီဖို့ကလွဲပြီးတော့တခြားရွေးချယ်စရာမရှိပါဘူးဆိုကအာမင်ကိုသူ့ရဲ့အချုပ်ခန်းထဲကနေခေါ်ထုတ်ပြီးတော့ဂျိတ်နဲ့အဖွဲ့တားတွေပါတဲ့ရဲရင်စီတွားတော့မှဖြစ်ပါရင်ဒါပေမဲ့သူတို့မရောက်ခင်မှာလက်နက်ကိုက်အဖွဲ့တစ်ဖွဲ့ကရဲရင်ကိုဖောက်ခွဲခဲ့ပါရင်အကြမ်းဖက်သမားတွေကအဆောင်တွေကိုရှင်းပြီးတော့နေရာကိုချုပ်ကန်နိုင်ခဲ့ပြီးတော့ဂျိတ်နဲ့တခြားသူတွေကိုတီရှာဘီကင်းလုံခြုံတဲ့ပုံစံနေရာစီရှာထားဖို့ပြောခဲ့ပါရင်အဲ့ဒီနောက်ဂျိတ်နဲ့အဖွဲ့ကဆိုးနဲ့အာမင်ကိုထိန်းချုပ်ခန်းစီခေါ်တွားလိုက်ပါရီဂျိတ်ဟာရန်တူဖက်ကလူပေါင်းများစွာကိုဖြိုခွင်းနိုင်ခဲ့ပေမဲ့လည်းသူတို့အထက်ကတယောက်ကတော့တနတ်ထိမှန်ကတီးသွားခဲ့ပါရီအဲ့ဒီနောက်တွမ်ကအကူအညီတောင်းဖို့အတွက်ကြိုးစားပေမဲ့ဆက်သွယ်ရေးမျိုးစင်ကိုအကြမ်းဖက်အဖွဲ့ဖျက်ဆီးပစ်ခဲ့ပါရီပြီးတော့အရေးပေါ်ဖုန်းခေါ်တဲ့ဖုန်းကလည်းရော့ရဲ့ရုံးခန်းအထက်မှာပဲရှိပါရီ CCTV ကင်မရာကနေတဆင့်ကြည့်လိုက်တဲ့အခါမှာတော့ရော့ကလက်နက်ကင်တွေရဲ့တိုက်ခိုက်မှုကိုတယောက်တည်းထိန်းထားဖို့ခက်ခဲနေပုံရပါရီရော့ကိုတိုက်ခိုက်နေတဲ့လူအုပ်စုကိုဆိုးကကြည့်ရင်လည်းသူတို့ထဲကတယောက်ဟာစီးရီးယားအစွန်းရောက်အဖွဲ့ရဲ့ထိတ်တန့်ခေါင်းဆောင်ဖြစ်လာတဲ့ဂျီစာတက်တဟောင်းဟာကင်းဆာရစ်ဆိုတဲ့လူဆိုတာမမိသွားခဲ့ပါရီအဲ့ဒီနောက်ဂျိတ်ကလည်းဆိုးကိုဟာကင်းဆိုတဲ့သူနဲ့အာမင်ကိုတတ်ဖို့ယူရတဲ့သူ့ကိုင်းရဲ့တိုက်ခိုက်မှုနဲ့ပတ်သက်ပြီးအမှန်အတိုင်းပြောပြဖို့ပြောခဲ့ပါရီနောက်ဆုံးမှာတော့ဆိုးကအာမင်ဟာအိုက်စစ်အတွက်စာနာနားလည်သူဖြစ်ပြီးတော့ငွေကြေးထောက်ပံ့ရှာဖွေပေးနေသူဖြစ်တယ်လို့ထုတ်ဖော်ခဲ့ပါရီအာမင်ဟာသူ့ရဲ့ကုမ္ပဏီကနေတဆင့်ငွေကြေးခွာခြားမှုတက်တဲ့ဝေကို CIA ကတွေ့ရှိခဲ့ခြင်းဖြစ်ပြီးတော့နိုင်ငံအသီးသီးမှအကြမ်းဖက်တိုက်ခိုက်မှုတွေလှုံ့ဆော်ဖို့အတွက်အိုက်စစ်ကိုငွေကြေးထောက်ပံ့တဲ့နေရာမှာငွေတွေကိုအုံပြုခဲ့တဲ့အကြောင်းတက်တဲ့ပြခဲ့ပါရီဝါရှင်တန် DC ကအိုက်စစ်ရဲ့ဘုံခွဲမှုမှာအာမင်ပါဝင်နေတဲ့အကြောင်းဆိုးကဂျိတ်ကိုယုံအောင်ပြောဖို့ကြိုးစားပါရီဒါကြောင့်ဆိုးဟာအာမင်ဘုံခွဲမဲ့အစီအစဉ်ကိုတားဆီးဖို့အာမင်ကိုချက်ချင်းခေါ်ဆောင်တွားရန်ဆုံးဖြတ်ခဲ့ပါရီသူမရဲ့လ ీల ထားမှုအရာအာမင်ဟာဘုံခွဲမဲ့တီနီယာကိုတိထားတာကြောင့်ဖြစ်ပါရီဒါပေမဲ့လည်းအာမင်ကဆိုးရဲ့စကားအလုံးကိုငင်းဆိုခဲ့ပြီးတော့ဟာကင်းဆာရစ်ဆိုတဲ့သူ့ရဲ့ဂိုင်းကိုလည်းမတိတဲ့အကြောင်းတေချာပြောခဲ့ပါရီနောက်ဆုံးမှာတော့ဂျိတ်ကဆိုးကိုယုံကြည်စေဖြစ်ပြီးတော့ဆိုးနဲ့အာမင်ဒီနီယာကနေထွက်ခွာဖို့အတွက်စီစဉ်နေခဲ့ပါရီဒါပေမဲ့တွမ်ဟာဆိုးကတန်တရားဖြစ်စရာကောင်းလွန်တယ်လို့ထင်ပြီးတော့ဆိုးရဲ့စကားတွေကိုမယု
ုံလို့ကျေးရဲ့အစီအစဉ်တွေကိုတဘောတူပုံရပါတယ်။အဲဒီနောက်ကျေးကအာမင်ကိုအပေါ်မှာကြီးကအင်ဂျီကိုဝတ်ပေးလိုက်ပြီးတော့အာမင်ကသူ့ရဲ့စကားထက်ဆိုးရဲ့စကားကိုယုံလို့အရာအလုံးအတွက်နောက်တရလိမ့်မယ်လို့ကျေးကိုပြောပါတယ်။အဲဒီအချိန်ကော်ရက်တာမှာကျေးရဲ့အဖွဲ့ဝင်နေရောက်ကဖောက်ထွင်းဝင်ရောက်ဖို့ကြိုးပမ်းနေတဲ့အကြမ်းဖက်တပတ်ကိုပြန်လည်တိုက်ခိုက်နေကြပါတယ်။သူတို့ကအချိန်ပေါင်းများစွာပြစ်ခတ်ခံခဲ့ရပြီးမြန်သူ့ရဲ့တိုက်ခိုက်မှုကိုခဏတော့ခံနိုင်ရှိခဲ့ပါတယ်။တွန်ကပြစ်ဒဏ်ကြားခံနေရတဲ့အကြမ်းဖက်အကျဉ်းသားကိုဆက်လက်ကာကွယ်နေလို့သူ့ရဲ့လူရဲ့တိုက်ခိုက်ခံနေရတာကိုမဖြစ်ရှင်တော့တဲ့အတွက်အာမင်ကိုဟာကင်းဆာရီနဲ့သူ့ကိုင်းစီလွဲပြောင်းပေးဖို့စိတ်ကူပါတယ်။ဒါပေမဲ့ဆိုးကသူ့ကိုကာကွယ်ဖို့ကြိုးစားနေခဲ့ပါတယ်။စိတ်ဆိုးနေခဲ့တဲ့တွန်ကအာမင်ကိုတတ်ဖို့ဂျိတ်ကိုပြောလိုက်ပါတယ်။ဂျိတ်ကသူ့ကိုတတ်ဖို့ငင်းတဲ့အခါမှာတော့တွန်ဟာတဒတ်ကိုယူပြီးသူ့ရဲ့လက်နဲ့တတ်ဖို့လုပ်ပါတယ်။တနက်နဲ့ချိန်ပြီးတော့အသက်အန္တရာယ်ကိုချင်းချောင်းနေတာခံစားလိုက်ရတော့အာမင်ကနောက်ဆုံးမှတွေ့ရ9နှစ်အရွယ်တားဖြစ်သူကသူတို့နဲ့လက်ထပ်ပွဲအခမ်းအနားတက်ရောက်နေတော့မှအမေရိကန်စစ်တပ်ရဲ့ဒုံးကျည်ပစ်ခတ်မှုကြောင့်တည်ဆုံသွားခဲ့ရတယ်လို့ထုတ်ပြောလိုက်ပါတယ်။အခင်းဖြစ်ပွားပြီးတပတ်အကြာမှငွေကြီးခွာချမှုကိုလှုံ့ဆော်ဖို့အာမင်ရဲ့ကမ္ပဏီကိုအတုံးပြုတ်ချင်တဲ့အစွန်းရောက်အဖွဲ့တစ်ခုရဲ့ခေါင်းဆောင်တစ်ယောက်ကသူ့စီကိုရှီကတ်လာပါတယ်။အာမင်ကသူတို့ကိုကူညီမိတဲ့အတွက်ဝမ်းနည်းတဲ့အကြောင်းပြောပြီးတော့အဲ့ဒီအချိန်တုန်းကတားဖြစ်သူတည်ဆုံမှုအတွက်ဝမ်းနည်းပူဆွေးနေရပြီးတဦးထဲတော်တားကိုဆုံးရှုံးလိုက်ရတဲ့အတွက်လက်စားရှိရှိနဲ့စိတ်နဲ့ပြည့်နေနေခဲ့တာပါလို့ပြောခဲ့ပါတယ်။ဒါပေမဲ့အာမင်ကစိုးပြောတဲ့ဘုံခွဲမဲ့အစီအစဉ်နဲ့ပတ်သက်ပြီးတော့သူလုံးဝမတိတဲ့အကြောင်းပြောကြားခဲ့ပါတယ်။မကြာခင်မှာပဲ Rob ကဗီဒီယိုခေါ်ခေါ်ပြီးတော့သူ့ရဲ့ရုံးခန်းကအရေးပေါ်ဖုန်းဟာအလုံးမလုံးကြောင့်နဲ့သူ့အထက်ကတယောက်ကို IA ကနေထွက်ခွာဖို့ပြောခဲ့ပါတယ်။မကြာခင်မှာပဲ Rob ကအချမ်းဖက်သမားရိယာတိုက်ခိုက်မှုကိုရင်ဆိုင်နေရတဲ့အတွက်ရုတ်တရက်ဖုန်းခေါ်ဆုံးမှုပြတ်တောက်သွားပါတယ်။အဲဒီနောက်မှာတော့သူမှာ IA ရဲ့တင်ညာကိုကြိတ်အားပြောပြပြီးတော့အဲဒီညာကိုတူပတာတွားဖို့နဲ့စင်ကနေဖီကရန်စီကိုပြန်လဲချိန်ညှိပြီးမှပဲစစ်တပ်ကိုအကူအညီတောင်းနိုင်မယ်လို့ပြောပါရီကျိတ်မတွားခင်မှာဆိုးကအာမင်လိန်နေတာဖြစ်နိုင်တဲ့အကြောင်းနဲ့ဘုံခွဲမဲ့အစီအစဉ်နဲ့ဘုံရဲ့အတညာကိုအဲ့ဒီလူကတိပီးတာဖြစ်မှတေရှာတယ်လို့ပြောပါရီအဲ့ဒီနောက်ကျိတ်ကပရင်ပေါက်ကနေရှော့ထွက်ပြီးတော့စင်းကြံကအကျန်းဖက်သမားရိစီကနေလွတ်အောင်လိုအပ်လမ်းကြောင်းတစ်ခုစီဦးတည်ခဲ့ပါရီအဲ့ဒီနောက်ကျိတ်ကပုံနေရာကနေဟာကင်းနဲ့သူ့လူရဲ့ကစစ်သားဝင်နဲ့တခြားအကျဉ်းသားတွေကိုတပ်ပစ်နေတာမြင်နေရပါရီအဲ့ဒီနောက်ဟာကင်းမှာအမျိုးသမီးတစ်ယောက်ကိုသူ့ရဲ့အရှိခေါ်လာတာမြင်လိုက်ရပြီးတော့သူမကထောင်အုပ်ချုပ်ရေးအရာရှိတစ်ယောက်ဖြစ်ပါရီအဲ့ဒီနောက်ဟာကင်းမှာအမျိုးသမီးကိုအာမင်မမ်ဆာဘယ်မှာလဲလို့မေးကCIA နဲ့ရေတပ်ကအာမင်ကိုဝါရှင်တန် DCC ခေါ်တော့ဖို့လုပ်နေတဲ့အကြောင်းသူမကဖွင့်ပြောပါတယ်စိတ်ဆိုးနေပုံရတဲ့ဟာကင်ကအဲ့ဒီအမျိုးသမီးကိုတတ်လိုက်ပြီးတော့အာမင်ကိုနေရာတိုင်းမှာလိုက်ရှာဖို့သူ့ရဲ့လူရဲ့အာမင်ပေးခဲ့ပါတယ်အဲ့ဒီနောက်ဂျိတ်က RA ကိုအပြေးလွှားသွားပြီးတော့အကျန်းဖက်သမားတွေကိုတတ်ပြီးအဲ့ဒီနေရာကိုဝင်ခဲ့ပါတယ်ဒါပေမဲ့အခန်းထဲကပစ္စည်းတွေဟာဘယ်လိုအလွတ်လုံးတာလဲဆိုတာကိုဂျိတ်နားမလည်ဖြစ်နေခဲ့ပြီးတော့အကျန်းဖက်သမားတယောက်ကတိုက်ခိုက်ဖို့ဝင်လာတာကိုသတိမထားမိလိုက်ပါဘူးကန့်ကောင်းစွာနဲ့ပဲ Rob ကအချိန်မီရောက်လာပြီးတော့အကျန်းဖက်သမားကိုတတ်နိုင်ခဲ့ပါတယ်နောက်ဆုံးမှာ Rob အကူအညီတောင်းဖို့ကြိုးစားခဲ့ပြီးကြိတ်ကဂျမ်းဖက်သမားတွေကိုအဝေးစီများခေါ်တွားခဲ့ပါတယ်။ဒီအချိန်မှာ Hakim နဲ့သူ့ရဲ့နောက်လိုက်တွေကအာမင်ကိုနေရာအမျိုးမျိုးမှာရှာကြပြီးမဲ့မတွေ့သေးပါဘူး။ Hakim ဟာအာမင်ထိန်းချုပ်ခန်းအထက်မှာရှိနေနိုင်တယ်လို့ထင်ပြီးတော့ငယ်သေးတဲ့သူ့ရဲ့လက်အောက်ငယ်သားတယောက်ကိုခေါ်ကာချီးမွမ်းစကားပြောပြီးတော့စိတ်ချလက်ချအားပေးလိုက်ပါတယ်။အဲ့ဒီနောက် Hakim ကမုံမြတ်တဲ့တာဝန်ကိုထမ်းဆောင်ပြီးတော့ဆုလတ်တစ်ခုရဖို့အတေခံဝတ်နေဆိုပြီးလူငယ်အတွက်ဂျမ်းတစ္ဆာကျင်းဆိုပြီးရနောက်လူငယ်ရဲ့ကိုယ်အပေါ်မှာဘုံအင်ကြီးကိုဝတ်ဆင်ပေးလိုက်ပြီးအတေခံဘုံခွဲဖို့ပြောခဲ့ပါတယ်။လူငယ်ကအတေခံဘုံခွဲမှုကြောင့်ထိတ်လန့်တုန်လှုပ်သွားပုံရပါတယ်။ဒါပေမဲ့သူ့ရဲ့လှုပ်ဖော်ကင်ဖက်တွေကသူ့ကိုအားပေးပြီးတော့ဒါဟာမုံမြတ်တဲ့အလုပ်ဖြစ်ပြီးဆုရှိမြင့်မယ်လို့အာမခံခဲ့ကြပါတယ်။အဲဒီနောက်ဟာကင်းနဲ့သူ့ရဲ့နောက်လိုက်တွေကလူငယ်ကိုအာမင်ပုံတဲ့နေရာလို့ယူဆရတဲ့ထိန်းချုပ်ခန်းစီခေါ်သွားခဲ့ပါတယ်။အဲဒီနောက်သူတို့ကဖုံးကွယ်ဖို့နဲ့ Navy Sea အဖွဲ့ဝင်တွေကိုအာယုံပြောင်းဖို့မီခိုပုံတွေကိုပြစ်ချခဲ့ပါတယ်။တစ်ချိန်တည်းမှာပဲဂျိတ်နဲ့ Rob ကလိုအပ်လမ်းကြောင်းတစ်ခုကနေတဆင့်ထိန်းချုပ်ခန်းစီပြန်သွားနိုင်ခဲ့ပြီး Rob ကအာမင်ကြောင့်သူ့ရဲ့လူအလုံးအရှိနီးတိတ်ဆုံးရတဲ့အတွက်အာမင်ကိုတတ်ဖို့ယူရခဲ့ပါတယ်။ဒါပေမဲ့ဆိုးနဲ့ဂျိတ်ကသူ့ကိုတားဖို့ကြိုးစားခဲ့ပါတယ်။နောက်ထပ်အလွန်ကိုပြင်းထန်တဲ့ပြစ်ခတ်မှုတစ်ခုဖြစ်ပွားခဲ့ပြီးတော့ Navy Sea အဖွဲ့ကအဖွဲ့ဝင်အလုံးတိတ်ဆုံးခဲ့ရပါတယ်။ဂျိတ်နဲ့ Rob တိပြီးတော့အကူအညီပေးဖို့အမြန်သွားခဲ့ကြပါတယ်။ဒါပေမဲ့သူတို့နောက်ကျသွားခဲ့ပြီးအတေခံဘုံခွဲဖို့လုပ်မဲ့လူငယ်ကအရှိကိုထွက်လာကထိရှုပ်ခံဝင်ပေါက်အရှိမှာပဲကိုကိုကိုဘုံခွဲလိုက်ပါတယ်ပောက်ပွဲမှုကနေဂျိတ်နဲ့ Rob တို့အသက်ရှင်ကျန်ရစ်ခဲ့ပါတယ်အာမင်လည်းအတူတူပဲဖြစ်ပါတယ်ဒါပေမဲ့ဆိုးနဲ့တွမ်တို့ကဒင်ယာပြင်းထန်စွာရပြီးတော့မထနိုင်ကြပါဘူးဂျိတ်ကအာမင်ကိုတူနေရမှာပဲနေဖို့ပြောလိုက်ပါတယ်ဒါပေမဲ့သူကဂျိတ်ရဲ့အမင်ကိုနားမထောင်ပဲအဲ့ဒီကနေအမြန်ထွက်ပြေးခဲ့ပါတယ်အဲ့ဒီနောက်ဂျိတ်ဟာအားနေပြီးတော့လဲကျနေတဲ့ဆိုးရဲ့အခြေအနေကိုတွားကြည့်လိုက်တဲ့အခါမှာဆိုးကအာမင်ရဲ့စနီးစီမှာကိုယ်ရှိနေတဲ့အကြောင်းဂျိတ်ကိုပြောပြခဲ့ပါတယ်။တီးလူမျိုးပါဖြစ်နေတဲ့ဆိုးကဂျိတ်ကိုအာမင်ရဲ့မိန်းမနဲ့မမွေးတဲ့ကလေးကိုကယ်တင်ဖို့သူ့ကိုဝါရှင်တန် DCC ခေါ်တွားရမှာခဲ့ပါတယ်။
ပြောပြီးသွားတဲ့အခါမှာတော့ဆိုးကသူမရဲ့နောက်ဆုံးအကြိမ်အသက်ကိုရှူလိုက်ပါရီဟာကင်းနဲ့သူ့ရဲ့ကိုင်းကစစ်စစ်ဖို့အခန်းထဲကိုဝင်လာခဲ့ပြီးကြိတ်ကပုံနေခဲ့ပါရီဟာကင်းဟာအာမင်လွတ်မြောက်သွားတာကိုတိလိုက်ရတော့အယံကိုဒရထွက်ခဲ့ပါရီတကယ်တော့အဲ့ဒီလူငယ်ကိုစတေးရရှင်ရဲ့ရွယ်ချက်ကသူတို့လုံဆောင်တော့မဲ့ဘုံခွဲမှုကြီးနဲ့ပတ်သက်တဲ့အချက်လက်တွေကိုထုတ်မပြောနိုင်အောင်အာမင်ကိုတုတ်တင်ရှင်းလင်းဖို့ဖြစ်ပါရီအသက်ရှင်နေတေးပုံရတဲ့တွမ်ကအာမင်ဟာအရာအလုံးကိုပြောခဲ့ပြီးပြီလို့ဟာကင်းကိုပြောလိုက်ပါရီအဲ့ဒီနောက်မှာတော့တွမ်ကိုဟာကင်းကတတ်လိုက်ပါရီအဲ့ဒီနောက်မှာတော့ဟာကင်းမှာသူရနောက်လိုက်တွေကိုအာမင်ကိုလိုက်ရှာဖို့အမိန်ပေးခဲ့ပါရီဒါပေမဲ့အသိမကျခင်မှာပဲသူရတိုက်ခိုက်မှုကိုကင်တွယ်ဖြေရှင်းဖို့အမေရိကန်စစ်တပ်ကလေကြောင်းအကူအညီလွတ်လိုက်ပြီးအာမင်မန်ဆာကိုဝါရှင်တန် DC ခေါ်ဆောင်သွားမယ်ဆိုတဲ့တင်ရရှိခဲ့ပါရီသူရနောက်လိုက်တယောက်ကအာမင်ကိုရှာဖွေတဲ့နေရာမှာနောက်ဆုတ်ပြီးတော့ဒီကနေ့အမြတ်ထွက်သွားဖို့အကြံပေးပါရီဒါပေမဲ့ဟာကင်းကတော့အာမင်ကိုမတက်ဘဲနဲ့သူတို့ထွက်မသွားဘူးလို့ခေါင်းမမာနဲ့ပြောပါရီဟာကင်းနဲ့သူကင်ကအာမင်ဟာအချင်းသားတွေရဲ့အလောင်းတွေအကြမ်းမှာပုံနေတယ်ဆိုတာကိုမတိခဲ့ကြပါဘူးအဲ့ဒီနောက်မှာတော့အာမင်အဝတ်အစားတွေကိုအမြန်လေးလိုက်ပြီးတော့ဟာကင်းရဲ့လူအဖြစ်အတွင်ပြောင်းခဲ့ပါလိမ့်ဒါပေမဲ့မကြခင်မှာပဲသူရုပ်ဖြတ်ထားတာကိုရှာပိတ်ပြီးတော့သူ့ကိုထိန်းတည်းအကျဉ်းခန်းတစ်ခုထည့်ပို့လိုက်ပါလိမ့်ဟာကင်းရဲ့ကိုင်ကအာမင်ကိုဖမ်းမိသွားတာကိုဂျိတ်ကဝေးကနေတိလိုက်ရပါလိမ့်အဲ့ဒီနောက်ဂျိတ်ဟာအာမင်ရဲ့ထိန်းချုပ်ခန်းကိုစောင့်နေတဲ့ဟာကင်းရဲ့လူတွေကိုတိုက်ခိုက်ပြီးတော့လွတ်မြောက်ခဲ့ပါလိမ့်ဂျိတ်ဟာအာမင်ကိုခေါ်ထုတ်ပြီးတော့အကြမ်းဖက်တိုက်ခိုက်မှုတွေကိုကင်တွယ်ဖြေရှင်းဖို့ကြိုးစားပေမဲ့လည်းအခုသူ့ရဲ့အဖွဲ့တားတွေအားလုံးတိုက်ဆုံသွားတဲ့အတွက်တယောက်ထဲတိုက်ခိုက်နေရပါလိမ့်ဒါပေမဲ့အာမင်ဟာဂျိတ်ကိုထားခဲ့ပြီးတော့ရှောင်ပြေးသွားခဲ့ပါလိမ့်ဒါရောမှဂျိတ်ဟာမတုံလို့ပဲနဲ့အကြမ်းဖက်သမားတွေကိုတယောက်ထဲရင်ဆိုင်ကနေနင်းခဲ့ပါလိမ့်ဒီအချိန်ဟာကင်းနဲ့သူ့ရဲ့လူတချို့ကနောက်ဆုံးမှအာမင်ကိုရှာတွေ့သွားပြီးတော့သူ့ကိုပစ်ခဲ့ပါလိမ့်ဟာကင်းဟာအာမင်ကိုတတ်ခံနေမှာပဲဂျိတ်ကပေါ်လာပြီးတော့တိုက်ခိုက်ခဲ့ပါလိမ့်ဂျေကာဟာကင်းရဲ့လူတွေကိုရှင်းပြီးတော့ဟာကင်းနဲ့ထိတိုက်တွေ့ပါလိမ့်ဂျိတ်နဲ့ဟာကင်းတိုက်ခိုက်နေတော့မှဆိုတော့အာမင်ကဂျီကာအင်ဂျီဝတ်ထားတာကြောင့်အတက်ရှင်ပြီးဒီကနေ့ထွက်ပြေးသွားခဲ့ပါလိမ့်နောက်ဆုံးတော့ဂျိတ်ဟာဟာကင်းကိုတတ်နိုင်ခဲ့ပြီးအာမင်ရဲ့အနောက်ကိုလိုက်သွားခဲ့ပါလိမ့်ဂျိတ်ကသူ့ကိုယ်သူတတ်ပြီးဖို့ကြိုးစားနေတဲ့အာမင်ကိုတွေ့သွားပြီးတော့တားခဲ့ပါလိမ့်အာမင်ရဲ့မိမစီမကိုယ်ရှိတဲ့အကြောင်းနဲ့သူမကဘုံခွဲတဲ့နေရာမှာဖြစ်နိုင်ရှိအရှိဆုံးလူဖြစ်တဲ့အကြောင်းအာမင်ကိုပြောပြလိုက်ပါလိမ့်ဒါကြောင့်ဂျိတ်ကလည်းအာမင်ကိုတတ်တည်ဖို့ရက်ပြီးတော့သူနဲ့အတူဝါရှင်တန် DC ကိုလိုက်ခဲ့ဖို့ပြောပါလိမ့်တိတ်မကြခင်မှာပဲအသက်ရှင်နိုင်ခဲ့တဲ့ Rob ကရုတ်တရက်ပေါ်လာခဲ့ပြီးတော့အာမင်ကိုတတ်ပစ်မယ်လို့ချိန်ချောက်ခဲ့ပါလိမ့်ဒါပေမဲ့ဂျိတ်ကသူ့ကိုဖမ်းမိခဲ့ပြီးတော့သူ့ကိုလဲချကအာမင်ကိုမတတ်ဖို့ Rob ကိုစီရောက်နိုင်ခဲ့ပါလိမ့်ရော့ကိုအောင်မြင်စွာစီးအောင်ပြန်နောက်ဂျိတ်ဟာအာမင်စီပြန်လာကအာမင်ရဲ့မိမနဲ့မမွေးတည်တဲ့ကလေးရဲ့အသက်ကိုကယ်ဖို့အပြင်လူတန်းပေါင်းများစွာရဲ့အသက်ကိုကယ်ဖို့အတွက်ဘုံခွဲမဲ့အစီအစဉ်ကိုအတူတူတားဆီးဖို့စီးအောင်သိမ့်သွင်းရန်စူးစမ်းပါရီအမေရိကန်လေတပ်ရဲ့ဟန်ရင်တွေဒီနေရာကိုရောက်လာတဲ့အချိန်မှာတော့အာမင်ကဘုံရဲ့ဒီနေရာကိုပြောပြဖို့နဲ့ဝါရှင်တန် DC ကိုတွားဖို့တဘောတူခဲ့ပါရီဂျိတ်နဲ့အာမင်ကျွန်းကထွက်သွားတာကိုစိတ်တူပြီးကြည့်နေရတဲ့ရော့ကိုပြသပြီးရုပ်ရှင်ကပြီးဆုံးသွားခဲ့ပါရီကြည့်ရှုပေးခဲ့ကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါရခင်ဗျာ